ချမ်းမြေရဲ့စီးဝင်ထွက်တော့အာဘိငေဇာရဲ့ပြည်သက်တွေရောရှေ့ဒီအားလုံးအားလုံးအာဘိငေဇာရဲ့ပြည်သက်တွေအားလုံးလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အဆူရောဝိုင်းစုခိုင်တင်ဟာတချင်းဆိုတဲ့အခါသူ့ရဲ့အတန်အေးလေးနဲ့ပြည်သက်ကိုဆွဲဆောင်နိုင်ခဲ့တယ်လို့တရုတ်ဆောင်တဲ့နေရာမှာလည်းအားပေးမှုကိုထိုက်တရောက်ရရှိချသည်ပါခါချနေရတဲ့ music video ခွေမှာတော့တရုတ်ဆောင်များများသုံးထားတယ်လို့ဝိုင်းစုခိုင်တင်းကပြောပါတယ်ဒီလို music video ထွက်ရှိမှုတွေ promotion အနေနဲ့ပရိသတ်နဲ့တွေ့ဆုံပြီးလက်မှတ်ထိုးပေးတာတွေတကူတော့ show ပွဲအတွက်ကန်ဆယ်မဲ့ဖောက်ပေးတာတွေလုပ်ဖို့ဝိုင်းစုခိုင်တင်းကစီစဉ်ထားပါတယ်အစဒီဇင်ဘာ9ရက်နေ့မှာတဲနဲ့ဆန္ဒမှာ promotion အနေနဲ့3နာရီနဲ့9နာရီလက်မှတ်ရေးထိုးပြီးဖြန့်သွားမှာပါအဲ့ဒါတော့ရန်ကုန်မှာပေါ့နော်နောက်မန္တလေးကတော့6ရက်နေ့တနင်္လာ3နာရီမနော်ရမန်မှာလက်မှတ်ထိုးပြီးဖြန့်သွားမှာပါမုံရွာကတော့3နာရီနဲ့6နာရီညနန္နာခမ်းမှာမှာအစကျင်းပသွားမှာပါအဲ့ဒီလက်မှတ်ထိုးပွဲပေါ့နော်မန္တလေးနဲ့မုံရွာနဲ့ကတော့အစလက်မှတ်မန္တလေးမှာတော့အဆောင်တရာမုံရွာမှာတော့အဆောင်90ဝစုရဲ့တလပိုင်း4ရက်နေ့မှာမန္တလေးမှာကျင်းပမယ်ဟိုဝမ်းလေးရှိုးခွဲလက်မှတ်တွေကိုကတ်ဆမ်းမဖောက်ပြီးပါမှာပါဟုတ်ဒီခုရဲမှာဝိုင်းစုခိုင်သိနေတဲ့ဒူစနေပန်နီဖြူလွှမ်းပိုင်ဆိုင်းဆိုင်ခန့်လိုက်91ရေအောင်တတအာတီစရဲဆူရိုရီပဝင်တီဆိုပေးထားတာဖြစ်ပါတယ်အာတီကတော့ဝိုင်းစုခိုင်သိနေတဲ့ဒူဒူလက်တွဲလုံရင်းနဲ့တင်ယူစရာတွေအများကြီးရခဲ့တယ်လို့ပြောပြပါတယ်ဝိုင်းစုခိုင်သိန်းကအဲကြိုးတဲ့တက်ငယ်ပါတိုင်မဲ့ကျွန်တော်သူ့လေးစားရပါတယ်ဘာဖြစ်လဲဆိုတော့အချိန်တီးကြတယ်သူမှာပလန်ရှိတယ်အဲဒီဟာလုပ်မယ်ဆိုရင်သူပလန်အများကြီးချပြီးသားအစီအစဉ်ဆွဲပြီးသားသူနဲ့ပြင်မှာလဲတက်ငယ်ချင်းပဲအခုကျွန်တော်ထွက်မဲ့အခုဒုတိယခွေဒီချိုးချင်းလွင်ပြင်ပေါ့နော်အဲ့ခွေမှာဆိုလဲဒါဝိုင်းစု channel inspiration အများယူထားပါတယ်ကျွန်တော် music ပုံစံတွေအစားပေါ့ဟုတ်ကဲ့ပါဝိုင်းစုခိုင်သိန်းရဲ့ခါချနေရတဲ့ music video မှာစိတ်ကြိုက်လေးပုံရိုက်ကူးခဲ့တဲ့ director Mebrani ကလည်းဝိုင်းစုခိုင်သိန်းရဲ့တရုတ်ဆောင်မှုကိုအခုလိုမှတ်ချက်ပေးခဲ့ပါတယ်။ Voice ကအရင် talent share လို့ကအစောပိုင်းမှာလည်းပြောကြရမှာရှိတရုတ်ဆောင်ဆိုလည်းအရင်ကောင်းပါတယ်ပြီးတော့အလုပ်ကိုလည်းအရင်ကြိုးစားဒီအခွေ Evan ကို CD ထွက်တော့ကလည်းသူရှိမှာ A1 နဲ့အရင်ကက်ပြီးတော့အလုပ်တွေကိုကြိုးစားတော့မှာအခုတစ်ခေါက်ဆိုလို့ရှိရင်လည်းဒီအခွေကိုလည်းဟိုပြီးပြီးစီးနဲ့အလုပ်တဲ့အပြင်ကိုဒီနောက် show ပဲတစ်ခုလည်းကြည့်နေတာတော့သူကအရင်ကို talent share တူကြပါသူ့ကိုလည်းအရင်အားကြွေးမိပါရှင့်။